င်ဖြူတောင်း1303ခုနှစ်ကာလဖြစ်သည်ကျွန်ုပ်သည်ဒေသန္တရာဒါသန္တရာဘုသူရများကိုရှာမိသူဒေသနာပြုနေသူဖြစ်သည့်အလျောက်စင်ဖြူတောင်းတို့မရောက်လျင်ရောက်အောင်သွားမည်ဟုအားခဲထားသည်မှာနှစ်ပေါင်းကြာလိမ့်မည်ရက်အားအချိန်အားအလုံးအားသည်နှင့်အညီကျွန်ုပ်၏ကျန်းမာရေးအခြေအနေမှာလွန်စွာကောင်းနေခြင်းဖြစ်၍တကူးလာတွင်မမျှော်လင့်ပဲနှင့်စင်ဖြူတောင်းတို့ရောက်ရှိသွားခဲ့ပါ၏ပေါင်းလောင်းတောင်းတန်းပြင်မနာမျိုးတို့မရောက်မီတောင်ဘက်မြောက်ဘက်15မိုင်ခန့်ကွာဝေးသောနေရာကမိရထားကားလဲခြေချင်းခီးဖြစ်သွားလာရသည်ဖြစ်စေအတိတ်ကြနေထိုင်သောရွာများမှဖြစ်စေအရှိဘက်သို့မျောငေး၍ကြီးလိုက်ပါကျောင်းတင်ပထဝီသင်ကန်းစာအခေါ်အဖြစ်အရှိယိုးမှတောင်တန်းအပါဝင်ပေါင်းလောင်းတောင်တန်းကြီးကိုတွေ့ရပေလိမ့်မည်ဖြစ်၏ဖျားနှစုထိုတောင်တန်းကြီး၏အရှိဆုံးမှတောင်ဘက်မြောက်ဘက်ရှင်ပြိုင်လျက်ရှိသောတောင်နှလုံးကားရှိသည်ထိုတောင်ထိပ်၌ဖျားဖြူဖြူများအတိတ်ရှိကြ၏မြောက်ဘက်တောင်ဘောကဖျားကိုလေထွင်းတောင်ဖျားအခေါ်အဖြစ်လေထွင်းတောင်ဖျားဟု၍ခေါ်တွင်သည်တောင်ဘက်၌တည်ရှိသောတောင်ကိုစင်ဖြူတောင်ဖျားဟု၍ခေါ်တွင်သည်ရှေးခါကဤတောင်များသည်လူသူအတီနေပါပြီးတိမ်မြုပ်လျက်ရှိသည်စင်ဖြူတောင်ဖျားကိုမူမန္တလေးတောင်ရေသေးကြီးဦးခန့်ဒီက1295ခုနှစ်လောက်ကစ၍စီမံဆော်ဩပြီးတစောင်းစည်းရက်ပြသက်လေကဖျားစသည့်သာသနိကအဆောင်များကိုတီဆောက်ပြုလုပ်ပြိုးထောင်လျက်ရှိသည်ရသေးကြီးဦးခန့်ဒီ၏ကံညာဝရိယအရှိန်အဟုန်ကြောင့်ကြီးကျယ်ခန္ဓာ၍အံ့ဩမကုန်ဖြစ်နိုင်လောက်အောင်ကိုရှိနေပြီဖြစ်၏။စင်ဖြူတောင်းသမိုင်းထိုခေတ်ထိုကာကသတင်းစာဆရာကြီးအသီးသီးတို့ကလည်းတကူးလာစင်ဖြူတောင်းဖျားပွဲတော်ဖြစ်လေတိုင်းသတင်းတပ်ပုံကြီးငယ်များဖြင့်ဝဝေစသာဖော်ပြကြသည်။ရုပ်ရှင်ကုမ္ပဏီကြီးများကလည်းရုပ်ရှင်ဇာတ်ကားရိုက်ကူးပြသကြသည်။ရုပ်ရှင်ဇာတ်ကားရိုက်ကူး၍ပြသသောစင်ဖြူတောင်းသမိုင်းမှာဤသို့ဖြစ်၏။တက္ကရာ1123ခုပင်တလဲမဟာမင်းရဲ့သည်အင်းဝတွင်မင်းလို့၍အုတ်ချုပ်စူးစံလျက်အပြီပြီမှမင်းအများဤအကြောကိုခံယူနေသည်တားတော်သည်ဟသူနှင့်မော်မိုင်းနေမျိုးသားတို့သည်ဓာရီဓာခုပျော်ပွဲသဖြင့်ဆင်ရင်ကျင်းပါလျက်ရှိသည်ဇော်မိုင်းမျိုးသား၏နေပယ်တွင်ဆင်ဖြူတော်တစည်းမှပဲခင်းရာခင်းတို့ကိုဖျက်ဆီးနေသည်ထို့ကြောင့်အကြီးတော်ဖြစ်သူသည်ဟသူကိုလာရောက်၍နှိမ်နှင်းပေးပါရန်တဝင်းလောင်းအဖြစ်လျှောက်ထားသည်ဖြင့်လိုက်လာသည်မြို့ဝင်တွင်ဦးမွေတော်သားတို့၏သမီးနှစ်ယောက်ဖြစ်သောမေဖြူမေညူတို့ညီမနှစ်ယောက်ကိုမြင်တွေ့၍မျက်စိကြပြီးကောက်ယူသိမ့်ပိုက်တော်မူလိုက်သည်။ဆင်ဖြူတော်ကိုဖမ်းဆီးရန်အရေးကိစ္စလည်းရှိသေးသည့်ဖြင့်ပုံနာစရာအနှင်းပြီးလျင်ဆင်ဖြူတော်ကြက်စားရရဲ့သို့မကြာမီထွက်ခွာသွားတော်မူ၏။တိုက်စရာဦးမောင်ကျွမ်းမှလည်းတိုက်စာအရဇော်မိုင်းမျိုးတို့လိုက်လာပြီးလျင်ပုံနာကိုအုပ်စာများစွာဖြင့်ဖျားယောင်းသည်။မေဖြူမေညူတို့ညီမနှစ်ယောက်ကိုတောတွင်းသို့လှည့်ပြားခေါ်ဆောင်စေပြီးလျင်တိုက်ကိုအခိုင်းသည်။ရင်ကိုညင်းပယ်သည်ဖြင့်လယ်မျိုးကိုကြောက်ခဲနေဖြစ်ကပါးစပ်မှသွေးထွက်လာအောင်တကြ၏ထို့နောက်သွေးစီးရနောက်သို့လိုက်ကသွေးရက်သည့်နေရာတွင်ဆေးဝါးများဖြင့်စီမံကြပြီးလျင်တိုက်ကိုဖြစ်ပေါ်စေသည်တိုက်စာတွင်မီးမတောင်းနှင့်စားသားများပါရှိရာဆေးလိမ်မီးမတောင်းနှင့်ဟူမှတ်ယူကြပြီးလျင်တိုက်ပြင်တွင်ဆေးလိမ်မီးချစ်များကိုထားရိုက်ခဲ့ကြသည်တိုက်အတွင်းတွင်တိုက်ဆောင်များကတီဆိုတီးမှုတ်ကြရာပါလာသူများကကကြင်ခုံကြင်စိတ်များပေါ်ပေါက်လာ၏မီးမတောင်းနှင့်ပုံနာစရာကကာရင်ခုံရင်ပင်နံရံတွင်ချိတ်ဆွဲထားရှိသောမောင်ကလေးများကိုမြင်တွေ့သည်တီကြည့်လိုစိမ်များပေါ်ပေါက်၍တီကြည့်ရာတိုက်ပေါက်ပြီးလျင်လောင်မီးကြကမူးမေသွားကြတော့သည်မိမတောင်းနေဆိုသောစကားမှာမောင်မတီးနေဟုသောအဓိပ္ပာယ်ရသည်တိုက်လေမှာလည်းတိုက်ပြင်ရေရင်ကျောသို့ထွက်ခွာ၍သွားတော့၏တီဟသူမှာအစဉ်ဖြူတော်ကိုဆောင်းဆိုင်နေရသည်မှာရက်လာအတော်ကြာညောင်းလျက်ရှိနေပြီတနေ့တစ်နိုင်မေဖြူမေညူတို့ညီမနှဖော်ကကိုရေးပြ၍ဖြစ်ပျက်သည့်အလုံးစုံကိုနတ်တန်တော်ကပြောပြကြသည်မိမိတို့အလောင်းများရှိရာသို့ခေါ်ဆောင်သွားရသည်ဟဲ့သူမယူကျုံမရဖြစ်လျက်အလောင်းများကိုပွေပိုက်ကငိုကြွေးတော်သည်ဇော်မိုင်းမျိုးသားလည်းဒီဟဲ့သူပြောင်းနေသည်ဖြင့်လိုက်ရှာသည်တွေ့ရှိသည်ဖြင့်အလောင်းများကိုကောင်းစွာကြိုးစီလျက်ပုံနာစရာနှင့်တိုက်စရာတို့ကိုကလဲစားချေရန်လိုက်လံရှာဖွေကြသည်တိုက်စရာတို့ကလည်းမူ၍နေရာမှတိုက်လေနောက်သို့ကြောက်ဖြာတစ်ခုကိုစီရင်ပြီးလျင်လိုက်ကြသည်တိုက်ဆောင်တို့ကသင်းကိုဖျက်၍ရေတွင်နှင်လိုက်ကြသည်တဖက်ကန်းတို့အလူရက်ကူပြေးကြရသည်သို့သောတီဟသူတို့လူစုနှင့်တွေ့သည့်ဖြင့်အားလုံးကိုတုတ်တင်ရှင်းလင်းလိုက်ကြသည်မဲဖြူမဲညူတို့လည်းချစ်လျက်နေခွဲကဘဝချားနေတော်လဲတီဟသူ၏မြစ်တာကိုသိကြသည့်ဖြင့်မိမိပိုင်ဆိုင်ရန်နေကိုတောင်းဆိုကြရာတောင်းတတောင်းစီကိုပေးသနာတော်မူ၏တီဟသူကလည်းမိမိ၏တိုင်းပြည်ကိုမပြန်ဘဲဇော်မိုင်းနယ်ပယ်တွင်ပင်အေးချမ်းစွာနေထိုင်လျက်မေဖြူမေညူတို့ညီမနှစ်ယောက်အတွက်ကုသိုလ်ကောင်းမှုအလှူဒါနများပြုကအများပေးဝေလျက်နေတော်၏တောင်ပေါ်သို့ခရီးပြင်မနာမျိုးမှဂျင်ထောင်ရွာသို့သွားရောက်လျင်နှွေဦးရုအခါသမယ3မိုင်မြင်းလဲဖြင့်နှစ်ပေးပေးရသည်4မိုင်မှမြင်းလဲဖြင့်သွားရသည်ဂျင်ထောင်ရွာသို့ရောက်ရှိလျင်
Lirin on piane, nothing she yard down modo de yau jolly, coma yado, chop palong and piatan doga yau shinai. Pima muma, simpu down do da lulien, mean le piconamai, a kali baby yalia, sindi wa yado yau shidi, toma de my gan chaching hippie, piatan doala yadi, bong lao miko, sit down miko, grope ye cook at you do yadi. Lirin on his impu dama, down meow de derin shinidi, jama mi talia. Lee mine can qua willy me who come and use ayadi. Dumba mana jima sin to thee. Ladrin now ma ning a boy me mabo yadi. Taisa a ya shui lady. The great crane a chase conaku. Shaza di rene in wa me kango seme pibalia. Dime ye chinima, yen yen ye me abe subu yene. Tosin galaway, marabura muni. Nyan wen yama umwe. Toda roi the miji. Sana ne jue menu. Say ne jue me pugo cobilien. Trap ye den shanga jai. Jintang Yado, Dami Dawali Yado, keeping to us, I yaw la jai. Umwe ma jintang do yaw shilin, Juan now by Nidwin, Dang Yang Koyu, the Diwulam Yango, Sibu Logan Yu, Dang Duji Pinit, Logan Sadang Nitai. Shagin Yi Miao Dangwin, Chabulu Yogi go to Shia, She Luji Dumaro Iwara die, Chabulu Majia Nizin, A ma may view menu ro a pola do, Timinhilia Miago Masamadami, U Pia Tim Miao Badali as she did. She yue jama, shall game yango, bowl out dome of yazia, a shambulu majiga, Masa sao shao do muba, who ye biosuga, dim yao badai. Tene lao jado began be bema, uye de badi. Jintang yado sa yao ladi. Shuan ne lima can qua wido, jaganji aleri, jueji de gao sao shao do, shui leji de zin shidi. To shui leji outrin, but a mia jote nai piamia shidi. To piamia go sa yali, a dashi jin a sen lajin, sado, to go eighty bamia yashidi. To be in Joani Shido, Jablu Yoji and Edwin. Shuing with Lekonazi Mutandi, who dies a ya bashi jango bio piabi, Juarema, Sakana Tami Dune, Tari Kang Dugo Loshi Jang, Mimi and Sisa Biosuga, Jintang Yama Ludiago call you die. Die do jen. Uyadema, Logi Binya Rodin, in Ankle Lapweman and Opie. Kuneya can Jana Zasi Man Billy, Tari Kang or Yadada Ugo, Nama Collie, Jablu Majigo Chiman Gwensudi, Nama. Jaganji e kebab or money, you can't have a pier man monazin. Ye pier shelly as she do jaganji ma, she me out the pibi can't chow billion, she lay ma, treji de gambolai. Uya de ma, now by joada, treji go, capanjo pier chilia, say jane pier meyane. Treji lo die say jane jue biaga, ye ne lay me who malia caramiago salam and monay. To a genuine umwema, beluma ji mini muidwin, shall call nidi. Beluma ji ga lay ya call the pier. The Kama Melo Shabu do Jabulumaji Muyago Milia, and all two Sambili, and Nido Daya, Daya Cho Edo Maming Edo Yetampe. Bomwe, Jo Ye Living A Chiman Wingo Pilbeba, then Lo the Lao Shing Widigo, Jo Ni Tiny De Alka Juba, who you down manoi. Umwema Blumaji Zagago Minin Same Pilbelai. Blumaji Ma Tiny Yaga Ta Dabilian, Jani Gando Daya Billian. Cabanjo Chidado Dregigo Lanaya, Dregiga Lanai. Uye de no balu chin tang yadaga, say chain pi jue piani yaga, a chain mao miani de pi. Uye de amazaga go me yo billy, do da pilia, dredgy go say chain no pieda yai bo me. To chain in dredgy ma jalai do den yapi, ne yarin piakwe doya, uye de elogi do, shui le jimale eluliao, she can lema porton alia, a she suzu yado mi hi bi tadaroi. Shui le yi she de redwin, down the long gun see you in eddy. To dango, shui lega, to twin yue, quin da de pie, dang jima, leji e deni yaza gwe e doya, yakudai to dangwe, le doya ji pilia shi de go mi dre yadi. Umwe do da ro piade. Umwe ma, beluma ji biamala di jango di shi bili, beluma ji biozaga ya, shuing we miago dupoga, the tedwin samagong domago nina on yashi. Uza batama, nyeno doze and a dangam yendo, shin point topio who do wed opie, piata su dedi. Piai shi miao pa ni dwin, Beluma ji ni tang do bongo di talia, shuing we bisido pi ji wa da roi. Menu me pudo I puzaga. Togedo pi pi bina, ngani ka jarin, umwe do da roi the micho niao, menu me pudo ma, a chen yue yao bili, shou sin the ran, chen in lakanani bis only a shidi. Chen tang yago ocholi a shido, shen lu mu ne bluko so waga, dine can lele yin miasi jalia, me yamani ding by thee. Nimani as a loma, loca demeda in our bujin, damu genogo, loma alumi she the pier, they can me. Shall jago me you who demane ye. So wama a jenny and uni pier. Chodaka, miadole, nuna dole, mea doja. Now so ne, menu may few nimani ama,
တနာရာကမိအဟောင်းကြောင့်ကားစဉ်တင်၍အသက်ခံရသည်။ကားစဉ်တင်စဉ်မဲဖြူမဲညိုတို့မှဆင်ဖြူတောင်းနှင့်လေခွင်းတောင်းနှင့်ရှိပါနေသေးသောဟုဆိုတောင်းရသည်။ထိုကားလေတွင်တောင်ပေါ်တွင်မဲညိုဆောင်၍ဆင်ဖြူတောင်းပေါ်တွင်မဲဖြူကဆောင်ကျက်ရှိနေကြသည်။စောပွားဟောနံနွယ်ဘလူးစောပွားနန်းဆိုင်သောဟောနံရာရာကြပလင်သည်။စောပွားတီထားသည့်ဖျားတို့မှယခုထိထင်ရှားစွာရှိနေသည်။ အုံမွေးတော်သားတို့မှသမီးနှောင်၏အဖြစ်ဆိုးလာသောအဖြစ်အနေကိုနေ့စဉ်နေ့မျှလွမ်းတူဆွေးလျက်ရှိနေရာအလူတန်းပေး၍အမြပေးဝေခြင်းတို့ကိုအမြဲတစေပြုလုပ်နေရကကွယ်လွန်ခဲ့ကြရသည်။လေတွင်တောင်၏ထူဆန်းခြင်းလေတွင်တောင်ဖျားတို့တပိုးရဲလာကစား၍ကဆုံလာသည့်ပြင်းမနာမျိုးပေါ်ကဖြစ်စေနေမဖြစ်စေဖျားပူးသွားလာကြရာတပျော်တပါဖြစ်ကြသည်။တောင်ပေါ်တွင်ဘုံကြီးเจ้าများစွာចောင်းထိုင်မှုခဲ့ရာတနေ
mishi pinirodi. To down more night, jati you bono piadedo, Nimalu muta uma, piabi dwin, eno pianado, ena kona u sakan saka, piasi de songa de pie. Menu nam jaita lo kebi, who lumiaga so swebio so jadi. Down more yaga menu nothing. Chakuka, mero new bongo u chagro jadi. Japan down table do delilien, go bien go mo piadasu. Minomidiaji letter card, ditaya piani dwin, pera go bin, maji go bin. Tango window, bow yaw shinalia shiddy. Payama le mogo mo shiddy. Topia im yapa mo niga. Shwele twin traya lanjang jima, quay alia shiwe. Lega de hoo twenya, a choluru, lakai moamia, cha san jijazin, lede nai shambins are lame ba doge. To dango sound on a menuma. Drogang yang sound lady go minita. Song re limiane, chen and mugo long wamajai hoo, ne do ne da ruga su swebio so jai. Same view down ye to sanye. Send you down the lay twin down gado piddy. Down more night, Janans or Abioso, Lishi daughter Lego, Menjai Manita. Down Bodo Yauchi la do die. May you call me rob you nothing or Uchagro Jadi. Lonely gado doni kanga, a tessa doni, you a Kalidi ama, a shun of Yamiago, down more night. Kalida Bawa, Bioda Miabioso gejayari. Lay ne ye ne ye di so does a gago let tell you don't say jadi so ye. Down more ma sing ye, me tell ye sing chojazin, to Kalido Yama. To be a ye ne de sonaya, shaku neti, lay ne ye ne ye so do, Pialonsagago, da udiaga, don't swim me come of your yen, tinches one dam ye jai. Dudia man sado, same you down the general yashi dado kalama, to gula the mea piedi. Manali down ye deji ukani go rai jimudo, to gula piabwed on a jong jai nidi. Piabu break the ruma to see galai. Yamanangan me ku chow chow da yado. Kijin, Dujin Sado, Dunija Baumia Zarujan, Dudia Man Sado, who called in Ijai. Down Che Yinshi, Go Kanziani, a cha ekansia during de Kojaya, Lu Ulon Sigadi, Payaway or Drinwin, Sindhi Yaga Uzi Billy, Payabula Jado, Shehan Break the Ne, Lubo Gurua, Song Kong Mobedi Zamyama Sayi, Long Lazo Nissin Ekan Dreamway, Sindamo Dama, Jo In Yua Udabio, Go Kanziadri, Yang Minzi Yua Udon Say Noga, Nissin Nidai Lepeche. Tomo Sado, Momus on Lupi, Lepaye, Dijuya, Lumium Yue Piedi. Piawe or Yamarin, Juas on Loma, Lumius on Piedoja. Shimidin Jazwe, Winji Yoma, Shazwe, Ona Une, a Mudan don't say cano, Puecha Luda di Gulemi and Riyadi. Saint Pudor Ko Aunya Guma, Siaro. Genodi, Down Che Yenu, Yet Danja only time be. Saint Pudor the Mango Laga, Saint Pudor Ne, Sanweni do Jang Yamia Gulaga. La Lami du Eli Labima, Saint Pudor do Dakedi. Saint Pudor Modomiami, Saint Mo Dago, Ludo Lambi Dudon Yadi. Toma, made of you nothing o Kurojai. Saint Pudor Jasaya di Darodin, Saint Pu Che Yaro Miazo Yakudi Shine Jadi. The Goji Biane Sudam Biago Pumio Bidwin, Geno di is his every say do ye. Saint Pudor Ko Aunya Gudo, to the art cow piane doyaya, and all poe piane jong do yaroi. Lonely gather meaning and a drink at Geno di. Is Saint Pudor Ko Aunya Gudendo Yau Kedi. Tozen. Pongji o go mutuikeya. Down che yinu yet danjani tizing alaga. Down duck yi lenu laga. To pongji o jigo mapu mutuikeya. Shaku mini by drenai. Me do mi bong gudendo yaushi nike di so di ma. Geno di di si lo donyale. Chang ju sasa yu tui do sinzamiya ampshin di doja. An o mi badi. Geno di say winzami do pongji o jigo. Ti chazo an chibi pu mio mi di. Pongji o jima. A da yu a lungo jinebi hu kamen yadi. A da yi miyama dun yo miyama ho. A chuny yamyarin, Naji go darted up here, Montan be the ghetto. Quay a jangy mya, tena boring tin shiny the go mean to yai.
Ugang tadi sebingo cerita di mana jalan hamatu de. Jodoh jadi bang lido sebing mana susu pupu ni. Mekong suru ma jibaga itu jani. Babi ni pama cangkuan ni ye. Tua mian cang mian si hamatu roba. Dah ye ma ni mesti tegedo susu pupu ni. Lama ma jowo ye de ni bi. Jowo ma biao ji mian ga tena. Sena bolu ni roi. Lecang le mian ma tegedo pupu ni bi. Cendang wego kainha to lama. Nengai dong ye ni digo teri thalai mi. Cakaga di kugo bapilo. Turia cendek kau piala yadle. Pony oji mesga cang. Cenoga boyu an oya biamadi. Cenop termazong ceng iku duendo wenyau senga. Cho pony oji go. Mapu duya belia cenodi. Ku duendo yauke digo. Epeni ne di yadni. Cenop duendo senga yeka meyanai nova. Tepedo beri semilu bapia. Taru taru taru. Beri segede loha aku do kene lobe. Tema pia, aku do keno ku do buat lalu solo yang apa? Tema, tata, tukaga bago beri segala. Tapi roga suantamnya deh lo nyonya tara beri segala mana gua cuma beri segala apa pia? Oh, tukaga si tua metemi si tuan tu ni deh lulu pi ni raga. Tapi roga semua lanyong beri ramu apa pia? Tukaga tukar dia ha si dong lulu tu bayi ni tau ya ma si tuan tu lai deh. Penny ama asan ye jo shi de sura gu le mati wu. Taane lan ma shak dwa ni de luriya go dwe bhi me jiro. Taung ya re shi na ma a taung li se du lu bhyo ge de. Eta, eta taka ha lan mo ga lu bhyo dwa re taka go ho ma ten bhi a taung li se bhi ang go du ji de. A taung li se da bhi dwa re shi de zan ma twa ma la wu. Taane lan mo ma dwa thai ne bhi lan mo ma shak dwa ni de du go dwe yin me jibo saang myo ni de. Eh, lan mo ma shak dwa re luriya go dwe lu me jiro. Jadi ye nak pegang atang nasi kuah ye ma atang lisi pi ang tu lu biar biar mari. Si lu red kaga le tu barai. Tapi me si kaga terzali ma tuan lah biar mau. Soe tane red kaga rosai misau deu. Lama madu red lu rego me cibi. Si tuan tu pola lai da. Si tuan mau si tuan na jodoh agere. Pei si tuan ama ye terzali tuan lau. Ti lu biar tu lai, ho lu biar tu lai ne. Si tuan ne tu pola lai da. Pei si tuan ama ye mitah rosai biar bi. Si tuan tu pola bu lu si go song piye cah cah lai dore. ที่เดินทางก็จะรอลุยเดียวกันเชื่อเรื่องดูเรื่องการศึกษาลาบีเอริทกากาทำไมจะต้องพอได้เจริญไม่ในกุลายจีเดปีจ่อเพื่อเจริญหาต้องในส่งในสุราเมจีจ่อชาเดียเชน่ามาต้องลิเซตูทาร์เจริญหาในส่งลูกเบี้ยวจ้าไรเดทีจ่อเอริลูกาในส่งดูพอได้เจริญกูตาสัตว์น่าอุ้มยาส่งดูยาเย็นเสร็จแล้วไหมเชื่อทว่ากูทว่าเสียไหมลูกเบี้ยวไปเอริลูกเบี้ยวได้ถ้าเกิดในส่งดูพี่เจริญกูสัตว์ดูไรจ้า เสร็จเราหน้ามียาบูงาเราไม่ดูพอยาดีเลยเชื่อเส้นยามีบีเจดีจะเล่าทั้งลูกวันตาตัวเรื่อยเอริอุปมาลูกเบิดก้าโลกามาเบลูกเบพี่เบลูกคู่เรโกสวยลงหน้าวิญญาเจนยิงข้ากาทงน้องลงนายยิงอามีมูเป็นนายฮะมาเลยมาดูยามาเบิดก้าจิมาพี่ฮะเด็กข้าใส่ลายเบรีใส่ดูเรมาเบรีใส่กูไปยิ้มยาสงสัยเกิดเลยเทเบรอมมาตามีจะเล่าดอกคงนอร์ทางบรีใส่บ้าพี่ฮะเอริคงนอร์ทางบรีใส่ดูคู่เรโกไป ที่เด็ดมากสุดมีเมื่อไหร่จูบไปเลยไม่ได้ก็ปลุกมีจูบไปมาลงพี่ฮะโลกามาเบียพี่เบียจูดินมีมือดีเจนะตู้เชนจ้าเองมือดีเจมูสโลมียาวตีกูตีลายาลีเมจูดินตียาลูจูมีชีเบจูยูตัวเรกิสารีมีอาชีเบแต่พอการอโลกูจูซาบีโลยามากาโกดาวเองลากงโลลากาทบียามากาโลเชียดาวเองเลยโลการอพี่มียาเดบูเปล่ายามเลยเปล่าเบลเลสุรามยูการอไม่พี่เต็งบ่ แล้วเดี๋ยวเราก็จะพิจารณาการจูบว่าจะเอาจูบลูดามมาปาร์ดก้าเจ้ามาพี่ฮะถ้าใครสักคนหนึ่งไล่ด่าเชิงตัวพี่น้าบีตัวเราหนึ่งก็ตัวบีพี่อาจจะรีบโทรไปกูไล่แหลมผู้มีกระยาออกมาด้วยก้าโทรตัวพี่บีพงศ์นี่โอจีดีใช่เนี่ยก้าถ้าก้าติงเงินกูพี่เลยยังติงไล่ก้าจ้ารอมุยแห่งพี่ไล่เซนเจ้าหนูตรียาอยู่เสียรอพี่ฮะไปดูกูว่าพี่เดชสุราที่ไปรอที่กูพี่รอมุบ้าพี่ฮะ เสียรอพี่อาเย่ไปร้องอาโก้พี่อาเสียงเป็นไงซะแต่ตัวก้าอยู่พี่อาเอ๊ะที่ก้าก้าชอบมีร้องมาเจ้าข้าแต่ชิมันที่ยาร้องเลยแต่ตัวกูเล่นมันไม่ทำไม่ว่าวเก๋ทารีก้ายิ้มจีบ่าวเจ้าเล่ลูเล่กี้กูจ้ามีนยาวไม่ได้ก้าเจ้ามาพี่อาเจ้าหนูดีเสียงพี่ร้องเสียรอพี่อาโก้อยู่ดีลิมีสับพี่มีพี่หนุ่ยทายอยู่เอชโกกรอบีข้างหัวมอจีไล่เซน เสียรอพี่อาจีดีเจ้าหน้าวิ่งกูทับวิชาวตัวดีมาคู่อาตัวเป็นยาวในดีกูพูดด้วยยัยเจ้าหน้าดีอีหลังอุดรนุยาวชีลาจีมาเอซีซีบดีเสียงยี่เวเจ้าชีดีได้
ခုံတော်တထောင်ပတိစိတ်ကိုစတင်၍စိတ်နေမိတော်သည်ပတိစိတ်ပြီးတွင်ကျွန်ုပ်ဘဝတသက်တာဝဲခုံတော်တထောင်ပတိစိတ်တစ်ခုတည်းကိုသာဆွေးမြေးစွာစိတ်သွားရန်တနေတန်ချမှတ်ထားလိုက်အကျိုးထူးရရှိထောင်300တုံးကိုနေတကူလာတွင်စင်ပြူတောင်တို့ရောက်ခဲ့ပြီးစင်ပြူတောင်ဆရာတော်ဟုဆိုသောဘုန်းကြီးအိုကြီးကိုဖူးတွေ့ရပြီနောက်ကျွန်ုပ်သည်ခုံတော်တထောင်ပတိစိတ်တစ်ခုတည်းကိုနေစဉ်နေတိုင်းဆွဆွဲမြဲ
ဒီကောင်တော်တထောင်ပတိစိန်ကြီးလဲပါဝင်ခဲ့သည်ထို့သောသောအကြောင်းတစ်ခုပါဝင်သည်ဟူယူဆမိသည်ထိုစဉ်ကာလကမြန်မာနိုင်ငံကိုပြတိရှာအင်္ဂလိပ်အစိုးရကတိမ့်ပိုက်အုပ်စိုးထားစဉ်တမယဖြစ်သည်နေရာတကာတွင်ပြတိရှာအင်္ဂလိပ်လူမျိုးတို့ကလူတွင်ကျယ်လုံးပြီးရှာတို့ကြီးမှန်သမျှကိုသူတို့ကြီးသာယူထားသောအချိန်ကာလဖြစ်ပညာရေးဌာနတွင်အထက်တန်းရရှိရာတို့တနေရာလက်လက်နေ၍အလုပ်လျှောက်ရန်ခေါ်ဆ
ဒီကြောင့်ကအီယာရုကိုမလျှောက်ထားရန်တိုက်တွန်းကြသည်အကြောင်းကအီယာရုကိုလျှောက်ထားသူများအနက်ဖြစ်သည့်ရှာမျိုးနွယ်မကင်းသူတယောက်ပါရှိပြီးထို့သူသည်အထပ်ပိုင်းရှိဖြစ်သည့်ရှာအယားရှိကြီးငယ်များနှင့်ခင်မင်းရင်းနှီးသူဖြစ်ရာရှင်ပုဂ္ဂိုလ်သားလျှင်အယားရှိရာရုကိုရရှိရန်ထင်၍ဝိုင်းဟန်တားကြခြင်းဖြစ်သည်ကျွန်ုပ်သည်မိမိနေစဉ်ရက်ဆက်ဆိုင်လာခဲ့သောခုံတော်တထောင်ပရိသေကိုယုံကြည်စိတ်ချ
ထိုတောင်ပေါ်၌ကြိုက်ထီယိုးပုံတော်ဖျားတဲ့သောမြမလူမျိုးတို့အူတဲ့သာအမှန်များဆုံးနှင့်ထူးထူးခြားခြားအောင်မြင်ခဲ့ပြီးထိုလုပ်ကိုရရှိခဲ့၏။ဤသည်မဆာ၍ကျွန်ုပ်ဘဝဝယ်အောင်မြင်မှုစားလေတော်ပြီ။တနေ့၌ကျွန်ုပ်အားခုံတော်တထောင်ပတိစိတ်၍ဆွဆွဲမြဲမြဲစိတ်နေသည်ကိုအတွင်းသည်သည်မိတ်ဆွေတယောက်ကကူညီလာတောင်းသည်။ထိုမိတ်ဆွေကသူညီမတော်ဆက်သည်ဆိုသော ဥစ္စာဆောင်မကကိုတိုင်ဝင်ဘူးကနေ၍ကျွန်ုပ်ထံရေမန်းတောင်းနေတော်၏။ကျွန်ုပ်ကဤကိစ္စမျိုးသည်ပြောကသဘောနွယ်ချက်နေ၍ကုတက်သည့်ပြောကဆရာကိုခေါ်ပြသင့်ကြောင်းကျွန်ုပ်မှာပြောကကုတက်သူမဟုတ်ကြောင်းပြောတော်လဲနားမဝင်။ကျွန်ုပ်ကဲ့သို့နှစ်နှစ်ချီ၍စိတ်ပတိကိုဆွဆွဲမြဲမြဲစိတ်ခဲ့သူ၏ရေမန်းသာရရှိလျင်အမတ်တကယ်သူညီမကိုဝင်ဘူးကကနေတော်ဘဝဟောင်းကအမတော်ဆက်သည်ဆိုသော
ตัวเย่ทุกคนสักแก่บีที่หาเสียงลงบริโภคเนี่ยคงน้องกูบาดไปกูสิกาคู่เวรานั้นไม่จีอาตันเดมีดายขันยุ่ยพยายามตัวเย่กูไปอะไรทุกพยายามตัวเย่สิงโอ้สาจังมากะเว็บบุกกระดิสุดอ่ะจะน้องไม่สวยเนี่ยมาอาไปเพียงบีเชี่ยกูได้เลยยาโอ้สาจังมาดีบุกกันเนี่ยมาเช่นทว่าตัวกะน้องกูเลยมีตัวเมียมันเอาเสียดอหูจ้าดียาดี อีเนียเรื่องสก้าเลียนติ้งเว่ยอุตส่าห์จ้างโอเนงเงินเตรียมไปแล้วดีอุตส่าห์จ้างสุดดีมะมีพ่อบุรุษหน่วยเวียนพิจารดีกูเวรานั้นไม่จีเอาตัวแทนที่กูจีดอผมไม่สู้นับบุรุษโดยอู้ชาวพงศ์ที่กูจีดีผมไม่สู้นับบุรุษโดยอู้ชาวแกผงที่กูเนี่ยบาดอมีอุปสิทธิ์ชาวผมไม่สู้นับบุรุษโดยสิขันยามีเรื่องสิอุตส่าห์ได้สาธิมีอากูสาวชาวจ้าดูมีอุปสิทธิ์ชาวอุตส่าห์จ้างก็มีพ่อบุรุษมีมามูลายูเซนสุยาดูมีอุปสิทธิ์จ้าดี ตัวเล่ไม่มีกูโก้ลาบ้าอังพันดีนายจ้าบีแต่เนี่ยด้วยนายพี่ยอชวนชวนนี่ทายาดีตัวรบัวกูสวยแลนด์ตายานี่จ้าดูมีอาพี่ดีลูกยีนายลูดามยานี่สั่นนายดอเจนี่สิดีทอดูตัวรบัวกูสวยแลนด์ตายานี่จ้าอยู่จ้างกันพี่ยานี่นี่สบีลูกยีมาตัวเด็กนั้นกูดูบีอยู่มีอาบีเวจ้าดีตายางจุลดูเนี่ยบ้าจ้าจ้างสูสิดีเขมรยินดีต่อไม่สวยแต่กูจ้างบีอยู่มีตัวมีอาช่างเพื่อนมีอาดีส่งพี่เกิดต่อพี่อาตัวเย่ทุกข์จ้างจุลดี โบโมยอ่านแต่ละกาคงนอนจะทำบริสัยกูได้สวยมีสวาสิลากันดีอีโดซีดีเนียรินจะนอนดีต้องรอการทุ่มยาสวาพยาอีปงนอนมีกูได้อายุเนี่ยมีอ่างจีชูยุ่ยสักแค่ดีจะนอนกูอ่ะมีดีทวายบางตัวเสงาสาวชาวดีสุดอ่ะเทมีมิวลงว่าไม่ใช่เอเกย์ยุ่ยพี่บอดีสิเกบาลินเลยเพชรยุ่ยมีสวาพยากูได้อายุยุ่ยสักแค่ดีจะนอนดีมีมีสักดอกคงนอนจะทำบริสัยกูมีมีอ่างที่สวยแรงยงจีมีดีมี แต่ละเรื่องในจังกันเอ็มแม่แม่แม่ไม่เลยสิดีเอ็มแม่เทือนเลยจะโน้ดีที่กูจีบยาเสรีดสุดสุดเลยเขาโน้ดทำบริสัยกูใส่เนื้อดีหูเอ็มแม่ไม่เลยสิดีเขาโน้ดเจ้าอพยพสันคู่เนี่ยจังด้วยส่งด้วยยาดีกูเตรียมยาโน้ดสิมีคนดีตัวมันก็มีมั่งจ้าอันยาดีตามมีกุลีพี่ดีจ้าเสียงแค่สาสิดีโดนเนี่ยเปลี่ยนส่งนั่นเลยเจียวยาจีดคู่พี่ก้าเสียงเตรียมยาสุดาดีสิมีคนเนี่ยทายดูมีมั้งยาต้องอพยพคงได้ไปสักการ์มีอาดี จ้าวเสียจ้าวเสียมาเสียงว่าสาสิดีเป็นยาเจ้าลูกเดินจ้าเลยดอกเล็กทองเบาเลยสิดี
ကျွန်ုပ်ဒီတောင်းဝင်ဝတရားရာကြောင်းများကိုလိုက်လံစစ်ဆေးပြီးမြင်းချံမျိုးတို့ခီးစက်ရန်အကြောင်းကိစ္စရှိ၍ကားကိတ်တို့ရောက်ရှိလာခဲ့သည်ကျွန်ုပ်ဒီခီးထွက်တော်မည်ဆိုလေလျင်နေအိမ်မှာထွက်လာကြတဲ့အခါခုံတော်တထောင်ပတိစိတ်ကိုစိတ်ထဲမှာရွတ်ဆိုတရဲစဲလေးရှိသည့်အတိုင်းစိတ်ထဲကဆိုပြီးထွက်လာခဲ့သည်မြင်းချံတို့ထွက်ရန်စိုက်ထားသောကားနှစ်စီးရှိသည်ပြမကားနှင့်လိုက်ပါရန်ကျွန်ု
ကားပေါ်မှာအစင်၍လိုက်သွားခဲ့၏။ကျောင်းစီအားဦးတန်းမောင်နေအိမ်သို့ရောက်လာတော့ကျွန်တော်အားလက်ဖက်ရည်ချိုးနှင့်မုံများတိုက်ကျွေးပြုစုပြီးအပေါ်အင်ကြီးချုပ်ရန်ပင်နေကြပစိုးမျက်နှာတော့ပွားအညာဆောင်တို့ဖြစ်ကြတော့သည်ဖြစ်စုမုံကောင်များပေးပြီးကျောင်းစီအားဦးတန်းမောင်ကကားကိန်းသို့လိုက်လံပို့ဆောင်ပေးခဲ့၏။ကားကိန်းသို့ရောက်တော့အခါပထမကားမှာကားကိန်းမှာထွက်ခွာသွားပြီးဖြစ်၍ဒုတိယထွက်မိကားဖြစ်
ပရိပောက်ပြီးကားသည်မရှိမလားသောက်ထိုးမှုမျိုးဖြစ်အောင်တိမ်မောင်းနေသည်ကိုမြင်တွေ့ခဲ့ရသည်ထိုကားပေါ်တွင်ပါရှိသူများမှာထန်ရအကြီးကျယ်ရကြသည်တိုးတော့လက်ကျိုးပေါင်ကျိုးအသေးဆုံးမျိုးမဖြစ်ကြသည်မှာကံကောင်းလာပြီစွာဟုဆိုရမည်ဖြစ်၏ဤနေထာရုံမြင်ကွင်းကိုကျွန်ုပ်မျက်ဝါးထင်နေမြင်တွေ့လိုက်ရသောအခါပထမကားကျွန်ုပ်စီမီဟုတက်ခဲ့သောကားနှင့်သာလိုက်ပါခဲ့ပါမူကျွန်ုပ်ဤဘဝကိ
อ๋องาโกพยายามมาแล้วเว้ยคงนอเจสุเว้ยหูยใส่เท้ากับด้วยดอเซนยิมีฉันเอาดีคงนอจะทำบุรีใส่นี่กูได้สุดท้ายมีเมียใส่ลาเจงาสาบีมีมีดอเบียนี่เนี่ยเตบีเอป่าวเองเชื่อใจด้วยจงเงียดอเลยจะมีมีดจังลุ่มยาวยีลาเกดีมาเจียมเอาเมนี่รอบีฉันเอาอีบัวจะตัดอะไรทุ่มยาดามกาดีชาดูเสียมยาโจเตบีเล่ากันเจนซีหูดมีอาเมียงาเชียงเอามีอุปสรรคเลยนี่ กูไปบ่งในสันเนอเองเดี๋ยวมีมีในท้ายเสียกูไปนัดท่าท่ายเนี่ยเช่นไปวิ่งมาเนี่ยพี่ก้ามีมีว่าจะน่าท้องยาสาบีจังเงี้ยมีกูชีตาพิจูจีนลูกกูก้ามองเอซีจ้าลูกไก่นายเนี่ยมาคุณน้อยเจสุจังหูไม่ยุ่งจีทามีพิจูตุยเวงเข็นเจ้าจันโอ้ยโพลีดอสัตว์มีมาเป็นยาสีหัวซีราบดีอุปสรรคพิจูจ้าเจมีกูเชียร์ดีก้าเมื่อตามมีดีเชียร์ตามเมื่อเดินเดินหน้าจังเวงเข็นอับบัดี